မင်္ဂလာပါမျိုးတို့ရေနော်ကျွန်တော်ဒီကဟိုနေကင်းပိုင်းနေကိုကျွန်တော်တင်ရုံတင်စင်တင်နေထုံးညာတော့မရှိဘူးဗျာအခုတော့ကျွန်တော်နည်းနည်းလေးဟိုပြောချင်တာလေးတွေလည်းများလာလို့ပြောလဲပြောချင်တယ်နောက်တစ်ခုကကျွန်တော်ဟို20လေးမှာစိုက်ကလေးတစ်ခုကျွန်တော်ဒီကနေ့တော့ခုလေးမယ်ပေါ့နော်ဟိုဟိုချစ်ဒီချင်းနဲ့ချစ်ချင်းနဲ့ကျွန်တော်တွတ်တွေ့တယ်ပေါ့နော်အားလေးလည်းကျွန်တော်ပြချင်လို့ပါအချိန်မီလို့ကြာကျင်လို့ပါနော်ကျွန်တော်အဓိကပြောချင်တာဗာလဲဆိုတော့မနေ့ကကကျွန်တော်မန်ဟိုတနေ့ကလည်းမန်နေဗျဟိုတနေ့ကလည်းခဏနေများတယ်များတယ်ကျွန်တော်ပြောတာရှင်းရှင်းလေးများတယ်ဆိုရင်ကျွန်တော်ပြရတဲ့ site တွေမှာများဆိုရင်မထိုးနဲ့ကျွန်တော်ပြောတာကဘလို့ခေါ်မလဲဆိုတော့နေနေတာဘလို့ခေါ်မလဲဆိုတော့ကျွန်တော်တို့ကဒီ site တိုင်းအကုန်လုံးရှောက်ထိုးရင်တော့အများကြီးပေါ့ဗျာဥပမာကျွန်တော်မနေ့ကတင်တယ်ဟုတ်လားကျွန်တော် internet software ကနေပြီးရတယ်ဆိုရင်ခဏကျွန်တော်တင်ပေးခဲ့တယ်နော်တင်ပေးခဲ့တဲ့အခါမှာဥပမာဒီကောင်လေးပဲကြည့်မယ်နော်ဟိုကောင်လေးကတိတ်မယ်ထင်လို့ဟုတ်လားဒီမှာကျွန်တော်တင်ပေးတယ်တင်ပေးတဲ့အခါကျတော့ဒီမှာကဏ္ဍနေရများတယ်ဟုတ်ပြီ15ကွက်တာ15ကွက်ဆိုရင်ကျွန်တော်ဒီ15ကွက်လုံးအကုန်လုံးထိုးပါလို့လည်းမဆိုလို့နောက်တစ်ခုကျွန်တော်ဒီဟိုဟာဒီဥစ္စာလေးလည်းကျွန်တော်နော်ဒီဥစ္စာလေးလည်းကျွန်တော်တင်ပေးတယ်နော်နေရှိတော့ပါတော့အဲ့ဒီမှာကျွန်တော်ဟိုဟာဖြစ်တယ်အဲ့တော့သာကျွန်တော်ပြောတာကဒီကဏ္ဍနေအကုန်လုံးထိုးကြရမလို့နော်ကျွန်တော်တို့ကဘလို့ကစားမလဲဆိုတာလည်းသိရဲ့ကျွန်တော်အများနဲ့ကျွန်တော်ချိန်မှာကစားနေတဲ့လူတွေကအကုန်သိတယ်ရန်တဲ့လူတွေကဟိုအခုမှတောင်းတစ်ဖက်ဝင်ကြည့်ပြောဝင်ပြောဟိုဖြစ်တာပေါ့အဲ့တော့ကျွန်တော်ပြောချင်းနေဒီမှာ15ကွက်15ကွက်ကိုကျွန်တော်ဝမ်းချင်းပေးထားတယ်ဗျာနော်သူကလည်းဝမ်းချင်းပေးထားတယ်ဗျာဘယ်ဆုံးချင်းပြဒီဝမ်းချင်းတစ်ခုပေါင်းရင်နောက်မှကျွန်တော်ပေါက်နေပြီ64နော်ဒါပေမဲ့ဟိုထွက်ပြီးသားဆိုတော့လူတွေကနည်းနည်းရှောင်ရှောင်မယ်ပေါ့ဒါပေမဲ့ထွက်ပြီးသားရဲ့ဘာမှမဟုတ်ဗျာစိုက်ကြရင်ထိုးထိုးပါမှာပဲနော်ဒါတပိုင်းအဲ့တော့ကျွန်တော်ပြောတာကဟိုဟာအဲ့တော့ကျွန်တော်ပြောချင်တာကဒီအခုဟိုကအင်တာနက်ကနေကျွန်တော်ပေးတဲ့ကဏ္ဍ15ကွက်ဒီ15ကွက်ကိုကျွန်တော်ဟိုထွက်သွားတဲ့15ကွက်ထည့်ရပဲထည့်ပြပါထပ်ပြမယ်ပေါ့နော်ဥပမာကျွန်တော်ပြောမယ်ဆိုရင်ဒီတစ်ချောက်ဝမ်းကြီးနေဆိုရင်ကျွန်တော်တို့ဘယ်နှကွက်ထွက်ထုတ်မလဲအဲဒီထက်မှဆိုရင်ကျွန်တော်3ကွက်ပဲထွက်ဒါတစ်ချောက်ဝမ်းကြီးကိုကျွန်တော်ယူတာโอเคဒါမှမဟုတ်ရင်ကျွန်တော်တို့ကကီးနဲ့ယူမလားကီးနဲ့ယူမယ်ဆိုရင်6 9 4 1ရှိတယ်အဲ့တော့ကျွန်တော်တို့6 9 4 1ဆိုဘာထုတ်မလဲ6ဒီမှာ3ကွက်ဒီမှာ9 4 3ကွက်ဆိုတော့4 56 9 8 9 10 11နော်11ကွက်ပဲရှိဟုတ်လား4ကွက်ရောသွားတယ်အဲဒါမှမဟုတ်ဘရိတ်နဲ့ဆွဲမလားဘရိတ်နဲ့ဆွဲမယ်ဆိုရင်တော့မပေါဘူးဘာလို့လဲဒီကနေ့ဒီအချိန်မှာကျွန်တော်တို့ဘရိတ်မထွက်သေးဘူးနော်မနေ့ကကျွန်တော်ပေးထားတာဆိုရင်ဒီမှာဟုတ်လားအဲ့တော့ကျွန်တော်ပြောတာကကီးမင်းနဲ့ဆွဲမလားကီးမင်းနဲ့ဆွဲရင်လည်းဒီလိုပဲမင်းကီးနဲ့ဆွဲမယ်ဆိုရင်လည်းဒီလိုပဲမင်းကီးနဲ့ဆွဲမယ်ဆိုရင်လည်းကျွန်တော်တို့5 6တို့6တို့4 6တို့ဟုတ်လားဒီမှာ6ရှိတဲ့အတွက်နော်1ကြတော့မရှိဘူးဟုတ်ပြီ8ကြတော့8လည်းမရှိဘူးနော်နောက်တစ်ခါကြတော့3 3ဆို4 3 9 3 5 3ဟုတ်လားတဘောကျွန်တော်ပြောပြတာအဲ့တော့ကျွန်တော်ထိုးကြွက်ကလေးရနည်းနည်းလေးအဲ့လိုတော့ကိုဟာကိုအုံနောင်တော့ကိုသုံးမယ်ကျွန်တော်တို့ကတော့ကျွန်တော်ကတော့ပေဆုံးဟိုတွေ့တဲ့ကွက်ကလေးတွေကျွန်တော်ပြပေးမှာပဲပြပေးမယ်ပေါ့အောင်ကတော့အုံနောင်လေးသုံးအုံနောင်မသုံးရင်တော့လေကျွန်တော်လည်းမပြောတတ်တော့ဘူးဗျာเนาะကျွန်တော်လည်းဟိုအစားဆုံးတော့ရော့ပြားဟာမှာအော်ကွက်ဆိုကျွန်တော်အဲ့အော်ကွက်တာကျွန်တော်ထုံနိုင်ကျွန်တော်သတိဖြစ်နေကြပြီအဲဟိုဟိုဒါအော်ကွက်တွေပြေးမယ်ဆိုရောင်းစားရတဲ့လူတွေတော့မှသတိမဖြစ်ဘူးပေါ့လေသူတို့လည်းသူတို့အော်ကွက်မပါလို့သူများကတော့ကျွန်တော်ပြောချင်လို့ပြောတာမဟုတ်ဘူးเนาะဒါပေမဲ့အခုနီးလေးရတော့ကျွန်တော်တို့နည်းနည်းလေးလှတယ်ဗျာလာတယ်ဆိုတဲ့အခါမှာကျွန်တော်ဘယ်ကနေစပြီးတော့ပြပြမလို့ဆိုအများကြီးကျွန်တော်မတွက်ဘူးเนาะအများကြီးတော့ကျွန်တော်မတွက်တော့ဘူးဘာလို့လဲဆိုအများကြီးရှောက်တွက်နေရင်ပြီးတော့မှလည်းမဟုတ်ဘူးဒါနောက်ဆုံးထွက်တာเนาะဟုတ်တယ်နော်အဲအဲ့တော့ကျွန်တော်တို့ဒီဟာယူယူလေးပဲတွက်သွားမယ်ဗျာညောအဲယူယူလေးတွက်သွားမယ်ဆိုကျွန်တော်နည်းနည်းပဲဟိုအချိန်နဲ့တိတ်မရဘူးเนาะဘာလို့လဲဆိုတိတ်ဗီဒီယိုရှင်းနေကျွန်တော်ပြန်ဒေါင်းမှလည်းပြန်စေအောင်မှလည်းဆိုကြာသွားမယ်အဲ့တော့ကျွန်တော်တို့ဟိုပြက်ပင်လေးလည်းရှိတယ်ဒါပေမဲ့လာတယ်တို့ကတူတူလေးနဲ့ပဲပြလိုက်မယ်နော်အဲ့တော့ကျွန်တော်ဘယ်လောက်ကစပြမလဲဆိုတော့အဲ31လောက်ကနေစပြမယ်31ထွက်ထားလောက်ကနေစမယ်နော်တို့ကရိုးရိုးလေးလှရအမတန်လှရအချိန်လည်းမှီသေးတယ်နော်အဲ့တော့ဘာ31နော်31တို့ကဘယ်လိုပေါင်းမလဲဆိုတော့လွယ်တယ်ဗျတကယ်လွယ်တယ်အထင်တော့သေးစရာလေးပဲတို့လောက်ကအထင်သေးတာအထင်သေးတဲ့ကဏ္ဍကြီးဟုတ်နေရပါဘောနော်ဒီနှလုံးပေါင်းရင်4 5 6 9တို့အောက်ပြန်မှာထွက်ရမယ်တဲ့ဘာထွက်သွားလဲဆိုတော့65ဟုတ်တယ်နော်65 38 8မှာလည်းတွက်ကြည့်နော်မှန်တယ်ကျွန်တော်ဒါလေးတွက်တွေ့တာဝင်းတာပါလေနော်ပြကြည့်တာပေါ့အောင်မယ်လို့တော့ထင်တယ်အဲနောက်တစ်ခါဒီမှာဒီ6နဲ့ဒီ8နဲ့ပေါင်းမယ်4 4 5 6 9မယ်နော်တစ်လုံးထိရမယ်လို့ထိပါလေ65အဲ38ပြီးတော့0006တဲ့ဟုတ်လား0006မင်းတို့ထိတာလေးရေးပြီးထားအောင်မနော်56နော်96ကိုထိတယ်အဲဒီမှာကျတော့00နော်00ရော06ကိုနော်အဲ0006
ခွန်ခွန်ခွန်เจ้าကိုလည်းဒီလိုပဲကျွန်တော်တို့ဒီနဲ့ဒီနဲ့ခွန်နဲ့6နဲ့ပေါင်းမယ်3 3 4 5 6ဘာထွက်တယ်လဲကြည့်မြင်အောင်56 50 16ဟုတ်ပြီနော်5 6နော်လှတယ်ဗျတော်တော်လေးလှတယ်သူကမတရားကြီးတိတ်ခဲခဲကြီးကြီးနေမဟုတ်ဘူးဗျာနော်ဒီလိုဒီလိုပေါင်းလဲနံပါတ်1 1 2 3 4ဘာထွက်သွားလဲအောင်အဲတို့ကျွန်တော်ဟိုကောင်းတဲ့နေရာနေဖြတ်ပြရမုံနော်ဟိုရှေ့မှာပြန်တွက်နော်ကိုဘာကိုပြင်းရင်တွက်ကြည့်လိုက်ဟာလားအဲအဲ့မှာဘာထွက်လဲ30 51ဟုတ်ပြီနော်35 ticks 35 ticks ဆိုတော့ကျွန်တော်တို့ဘာထွက်သွားတယ်လဲဆိုတော့3 ticks နော်35 ticks ဟုတ်လားနောက်တစ်ခါဒီနဲ့ဒီနဲ့ပေါင်းမယ်နော်အနည်းဆုံးသူကမနဲ့မထွက်ညာညာမထွက်မနဲ့ကတော့ရှိရနော်အဲ့တော့ဒီမှာကျတော့8နောက်ပြောမယ် sorry 4 4 5 6ခွန်မယ်4 5 6ခွန်4 5 6ခွန်ဆိုကျွန်တော်ဘာထွက်သွား35 ticks ပြီးခွန်9 3ခွန်ခွန်9 3ခွန်ဟုတ်ပြီခွန်နော်ခွန်နှစ်ကြိမ်ကျွဲသွားတယ်ဟာလားခွန်ကို3ခွန်ခွန်ကို3ခွန်ပြီးတော့ဒီခွန်နဲ့ခွန်နဲ့ပေါင်းမယ်4ပဲ4 5 6ခွန်နော်4 5 6ခွန်ကိုကျွန်တော်ဘာထွက်သွားလဲခွန်ကို3ခွန်ပြီးသွားတော့ခွန်ကို6 1 3 3 6 1 3 3 3ဟုတ်လား6အောင်သွားတယ်နော်အနည်းဆုံးတစ်ပွဲတော့အောင်နေရမယ်ဟုတ်လားနောက်တစ်ခါကျွန်တော်တို့ဒီမှာ6 3 6ပေါင်းတော့6 6ခွန်8 9နော်6ခွန်8ကိုဘာထွက်သွားလဲကျွန်တော်ပြန်ကြည့်မယ်6 4 6 9တဲ့နော်6 4 6 9နော်6ကဲ9ရယ်ဆွဲတယ်ဟာလားနော်6 4 6 9ပြီးသွားတဲ့အခါကျတော့ကျွန်တော်တို့6နဲ့9နဲ့ပေါင်းမယ်5 5 6ခွန်8နော်5 6ခွန်8ကျွန်တော်ဘာဆွဲသွားလဲ6 4 6 9ပြီးသွားတာက2 5ခွန်8တဲ့2 5ခွန်8 5ခွန်ဆွဲပါလေနော်ဟုတ်လား2 5ခွန်တိပြီးသွားတဲ့ခါကျတော့ကျွန်တော်2နဲ့1နဲ့ပေါင်း3 3 4 5 6အဲအဲ့မှာကျွန်တော်ကြည့်မယ်ဘာထွက်သွားသလဲဆိုတော့3ည4 3ည5တဲ့နော်3ည4 3ည5 4 5နော်ဟုတ်တယ်နော်3ည4 3ည5ပြီးသွားတဲ့ခါကျတော့ဒီနှလုံးပေါင်းမယ်5 5 6ခွန်8ဟုတ်တယ်နော်5 6ခွန်8 3ည4 3ည5ပြီးတော့ဘာထွက်သွား1 5 1 5 5 9တဲ့1 5 5 9ဟုတ်လား5ကြည့်ပြဆွဲပါလေနော်နှစ်ကြိမ်1 5 5 9ပြီးသွားတဲ့အခါကျ1နဲ့9နဲ့ပေါင်း3ည3ည1 2 3 5 1 5 5 9ပြီးသွားတာဘာထွက်သွားသလဲတဲ့ဟမ်နော်1 5 5 9ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဟော sorry 3838တဲ့ဟုတ်တယ်နော်3838 3838ဘာထွက်ဆွဲသွားလဲ3နော်3နှစ်ကြိမ်တလုံးဆွဲသွားတယ်နောက်တစ်ခါကျတော့3838ပြီးသွားတာကဒီကောင်ဆက်တွက်မယ်ဒီနှလုံးပေါင်းတော့1 1 2 3 4 1 2 3 4ဘာဆွဲသွားလဲ3838ပြီးတော့2 4 2 3ဟုတ်တယ်နော်2 4 2 3 2ကဲ3ရယ်4ဆွဲပါရနော်2လေး2 3ပြီးသွားတဲ့ခါကျတော့ကျွန်တော်တို့ဒီမှာနှလုံးပေါင်း5 5 6ခွန်8ဟုတ်တယ်နော်5 6ခွန်8 5 6ခွန်8 2လေး2 3ပြီးသွား6 1 3 9တဲ့6 1 3 9 6တလုံးထိပါတယ်နော်ညမနေ့မှာတပွဲတော့အချင်းစီအောင်နေတယ်အဲ့တော့ဒီမှာ5 5 6ခွန်8ပဲနော်5 6ခွန်8ကျွန်တော်အဲ့မှာပြီးတော့ဘာထွက်သွားလဲဆိုခွန်9 3ည4တဲ့ခွန်9 3ည4ခဏလေးလို့အဲ့မှာဟိုလောက်နေလို့ခွန်9 3ည4နှလုံးပေါင်းတော့1နော်1 2 3 4နော်1 2 3 4 1 2 3 4မှာကျွန်တော်ဘာထွက်သွားလဲဆိုရင်1 8 5 1ဆိုပြီးထွက်သွားတယ်နော်1 8 5 1ဆိုပြီးထွက်သွားတယ်1နော်တရှိ5တိဆိုပြီးထွက်သွားတိကိုနှလုံးဆွဲပါလားနော်နောက်ခါကျဒီတိနဲ့တိနဲ့ပေါင်းတော့2 2 3 4 5 2 3 4 5ဆိုတော့ကျွန်တော်ဘာထွက်သွားလဲအဲ့မှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်16 4တဲ့16 4နော်ဒီမှာ4ဆွဲပါလေဟုတ်လား16 4 16 4ပြီးသွားတော့နှလုံးပေါင်း5 5
6 ခွန် 8 အဲကျွန်တော်ဘာထွက်ပါလဲ 16 ခွန် ဟုတ်တယ်နော် 16 ခွန် 6 ခွန် ဆွဲပါရနော် ဟုတ်လား အဲတော့ကျွန်တော်တို့အခု ဆိုတော့ဒီကနေ့ ဒီကနေ့ဒီလိုပေါင်းတော့ 8 8 9 3 1 နော်ဒီလေးလုံး ဒီမနက်ပိုင်းမှာအခု 6 လေး ထွက်သွားတယ် ဟုတ်တယ်နော် 6 လေး ထွက်သွားတယ် မထီးဘူး โอเค ဒါဆို 6 9 3 1ဒီဟာဆက်မှတ်မယ်ဆိုရင်6 9 3 1ဒီကီယာဒီညနေပဲထွက်เสียရှိတော့အဲ့တော့ကျွန်တော်တို့6 9 3 1ကိုကျွန်တော်တို့ဘာနဲ့ပြန်ပြီးချိန်စမလဲဆိုတော့ကျွန်တော်တို့ဒီမှာဆိုရင်လဲဒါကဒီဘရိတ်မထွက်သေးဘူးဟုတ်လားအဲ့တော့6 9 3 1ကိုကျွန်တော်ဘရိတ်ကလေးနဲ့ကတ်ကစားမလားနော်ဒီဝိုင်းကြီးနေနေပဲဆက်ပြီးကစားမလားမင်းကြီးနေနေကတ်ကစားမလားနော်ကျွန်တော်တို့ဒီကြီးနဲ့ပဲကတ်ကစားမလားဒါတော့မိမ
ကကျွန်တော်တို့အတွက်ပေါက်ကနန်းမယ်နော်အဲဒါပေမဲ့ကျွန်တော်အများဆုံးကြိုက်တာကတော့ဖြစ်စေချင်တာကတော့ဒီဟောပေါ့နော်အဲဒီဟောဒါ break လေးဒီ break လေးနဲ့ဒီ key လေးနဲ့ကိုကျွန်တော်ကတ်စေချင်တယ်နော်ဒါကျွန်တော်ကတ်စေချင်တာကိုပဲပြောနော်ကတ်ပါလို့မဆိုးလို့ဘူးတော်တော်ရကတ်စီဆရာကတ်စီကျွန်တော်ကတ်လိုက်တယ်ကျမမပေါဘူးကျွန်တော်တို့မပေါဘူးတော့မလုံးနဲ့ဟုတ်လားကျွန်တော်လည်းခုနပြောလို့ဟိုဘုတ်တရားကြီးလည်းမဟုတ်ဘူးပြအချင်းဒီပေါက်ကြီးလည်းမပြောနိုင်ဘူးချင်းဒီပေါက်ကြီးလည်းပြောပြီးကျွန်တော်ရောင်းလည်းမစားတတ်ဘူးနော်အဲ့တော့ရှေးကို3ည1ကြီးကိုကျွန်တော်စိတ်ကြိုက်ကလေးပြောမယ်ဆိုရင်နော်1 6 9 4 break ကလေးနဲ့ကတ်မယ်ကျွန်တော်တော့ဒီညနေဒီလိုလေးကတ်မယ်နော်အားလုံးလည်းစံနာရှင်ကပ်ပါစံနာမရှင်မိမိကြိုက်နှစ်တရာလေးနဲ့ထိုးပါကျွန်တော်ကတော့20កောင်းလေးတွေ့တာမို့လို့ကမန်းကနန်းလုပ်ပြီးကမန်းနိုင်တင်ပြလိုက်ချင်းဖြစ်ပါတယ်ကဲအားလုံးဒီညနေမှာအောင်ပွဲတွေရှင်နေကြပါစေလို့ဆုတောင်းရင်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးတက်လိုက်ပါတယ်ဗျာ